Chaitudruta. It's written by ADA student leader Ming Ko Nai. I would like to welcome AVSSF and DBNS member to the stage to recite this poem. Celebrito. Celebrito. Nyama democracy hero ko 23 myaw nipat ne ni khana ma. Gabya yu so chin si si myaw ko selet chin ba ma phit par de. Prathama u twa Nyama taung na mya si yu San Francisco Bay Area ma. Gabya de bon ne sa ni yu so ma phit par de nya. အဲ့ဒီကြပြောင်းရုပ်စုံမဲ့ပြောတော့ကျွန်တော်ကိုယ်တိုင်လည်းဖြစ်ပါတယ်ဒီကြောင်းရေးကွာကျွန်တော်ညီလိုလည်းပြောလို့ရပါတယ်ကျွန်တော်တငယ်ချင်းလိုလည်းပြောလို့ရပါတယ်ဘူဒီကတော့တဲ့ရောက်လာကြတဲ့ဧည့်သည်များအားလုံးလေးတည်ဖြစ်တဲ့မြန်မာနိုင်ငံလုံးဆိုင်ရာတောင်သာတပ်မတော်များအဖွဲ့ချုပ်ရဲ့ဥက္ကဋ္ဌ88မျိုးဆက်တောင်သာများအဖွဲ့ရဲ့တောင်ဝင်ရှိလူပြောင်းဖြစ်တဲ့ကိုမင်းကိုနိုင်ရေးထားတဲ့ကြံစည်လို့ဖြစ်ပါတယ်သူဒီကြံစည်ကိုဘလို့ထမ်းသားခြင်းနဲ့ရေးခဲ့ရဆိုတာကိုကျွန်တော်အနေနဲ့ရှင်းပြလိုပါတယ်ရှင်းလင်းလုံးဒီမိုကရေစီအရေးတော်ပုံကြီးအတွင်းမှာကြဆုံးသွားတဲ့ကျွန်တော်တို့ရဲ့ရဲဘော်တရားဝဲကိုသူခံစားပြီးတော့ဒီကဗျာကိုရေးထွက်ပြပါတယ်။ဘုံမင်းကိုနိုင်ရတော်သူဆေးအာနာရှင်ကိုဆူရဲမတရားရဲ့အမိန့်နဲ့ထောင်ရန်65နှစ်ကြာခံရတဲ့ဖြစ်ပါရဲ့။ကျွန်တော်ဒီကဗျာကိုစတင်လို့ဆိုပါမယ်။ဘူမင်းကိုနိုင်ငံဒီကဗျာကိုကျဲကျွေတခုသားလို့နာမည်ပေးထားပါတယ်။တကယ်ရင်မင်းဟာယုံကြည်ရောရင်သွေးလိုလေမွေးခဲ့တယ်။တကယ်ရင်မင်းဟာဉာဏ်ရည်ကိုစီလို့လို့ထုံးခဲ့တကယ်ရင်မင်းဟာကို့အနာကို့ရှာနဲ့ပြန်တက်ရှင်ရက်ခဲ့ကြည့်ပြီပဲတကယ်ရင်မင်းဟာကို့အရေးများကို့လွာကို့အယိုးကိုအလုံးသွေးကို့ဝိဆုံကိုကို့ချုပ်လို့ကြာကြာနာနာလှခဲ့ကြည့်ပြီပဲတကယ်ရင်သွားနဲ့တကယ်ရင်ကျဲစင်းစင်းကြွေတဲ့ဟောဒီကဘာကြီးရဲ့အနာတရတွေကိုစွမ်းသမျှပူဇော်ဖို့ငါတို့နေရခဲ့ဦးမယ်။သွားနဲ့တကယ်ရင်နေစင်းစင်းပူတဲ့ကဘာကြီးရဲ့ညာညာတွေကိုလက်ဖွားတွေနဲ့ကာဝယ်ဖို့ငါတို့နေရခဲ့ဦးမယ်။သွားနဲ့တကယ်ရင်ကဘာမီရဲ့ကြည်ပွဲချင်းဓမ္မာနဲ့မင်းရဲ့ကြံရည်မာတိတာစီဖို့ငါတို့နေရခဲ့ဦးမယ်။တောင်းနဲ့တငယ်ချင်းကြောင်းနိုင်ရန်တော့ဒေါင်းအလံပြန်ဆိုင်တဲ့ဒီနေ့တငယ်ချင်းအားလုံးကျေးဇူးတင်ပါတယ်နော်။ The next poem is called မြော And I'm excited to present Mao Yedan from Burmese American Youth Democratic Alliance. Please join me in welcoming Mao Yedan to the stage to recite this poem. Celebrito, Vida Poema, Gabya Yusu Yen Sisin, Shibari Mel. မြန်မာပြည်မြန်မာပြည်ငြိမ်းချမ်းပါစေသွေးစာသွေးဆိုလို့အလဲအမှုမှာကို့အမိချိန်လို့ကျိုးဆူရည်ဝင်ကျွန်တော်တို့တိုက်ပွဲဝင်နေတာပိတ်မထားရသေးတဲ့တာချီတို့ရဲ့ကျောင်းစာမှာတောင်းယုံလေးတွေတောင်းရယ်ဆွေလို့မင်းမင်းရဲ့ဝဲရော်တဲ့
是我现在抓到的。难忘的节日。对，你不会去。有啥？我从来没见到过你吧？那一个就在梦里见过，然后眼睛没有。因为嘛，推着桌板的面耶，你妈比认真嘛子，对上他说嘛，俺们我嘛个人没吃药，做神仙玩，就老多被不了我那把的。都都给抢了。中中学。This poem is a heartbreaking poem which captured many young students involved in the 88 democracy movement. Ladies and gentlemen, may present Ben Derisen from Burmese American Youth Democratic Alliance. Chào lại bây giờ bằng mình là bà Xuân.ဒီနေ့တမီးရဖက်ဖက်မဲ့ကဗျာလေးရတော့ကဗျာဆရာဦးထေအောင်ရေးဖွဲ့ထားတဲ့ကဗာလောကရဲ့တမီးလို့အမည်ရတဲ့ကဗျာလေးဖြစ်ပါရဲ့ရှင်ဒီကဗျာလေးအကြောင်းကိုဝန်ထဲငယ်ရှင်းပြရမယ်ဆိုရင်တမီးတို့ဗမာပြည်မှာရှစ်လေးလုံးရေးတော့ပုံဒီနှောင်းကငင်းချမ်းစွာဆန္ဒပြနေကြတဲ့ကျောင်းသားပြည်သူတွေကိုစစ်တပ်ကရရဆက်ဆက်ပြစ်ခတ်နှိမ်နင်းခဲ့တဲ့အတွက်ထောင်ထဲချီရဲကျောင်းသားပြည်သူတွေဆုံးရှုံးခဲ့ရပါတယ်အသက်သေဆုံးသွားလို့အိမ်ပြန်မလာနိုင်တော့တဲ့တမီးလေးအတွက်ဖခင်တရားရဲ့ခံစားချက်ကိုယဉ်နှင့်ွယ်ရေးဖွဲ့ထားခဲ့ပါတယ်နားစင်ခံစားကြပါရှင်ကမ္ဘာလောကရဲ့တမီးစီဆွဲပြီးနတ်မောင်နေတဲ့ဇဝင်ကိုအကြာလာပြီလို့တနခါကိုမှုံးမြောင်လိမ့်နာတဲ့တမီးလေးဟာစိမ့်ရတဲ့ရွက်လူတွေကြာငုံနေတဲ့စပယ်ဖြူလေးလိုလှပလန်းဆန်းနေတယ်။အိယာထမျက်နာတဲ့အဝတ်လဲကျောင်းသားကိုပြင်ဆင်နေတဲ့သမီးလေးဟန်တန်ကလေပြင်းနဲ့တူရိမ့်ညွဲ့နေတဲ့စပယ်ငုံလေးပေါ်သမီးလမ်းကူးရင်တတိထားနော်ဆောက်လည်းမသွားနဲ့ကျောင်းဝင်အိမ်ကိုတန်းပြန်ဟုတ်လားသမီးနားထောင်နေတဲ့သမီးလေးဟာပချိုင်လေးနဲ့တခါပြုံးအဖေပါကိုတစ်ချက်နှမ်းလို့ပေါ့ပါစွာပြေးထွက်သွားခဲ့တယ်။လွယ်အိတ်လေးကိုမနိုင်တနိုင်ဆွဲလို့ခေါင်းဝင်လေးကလေးမလွှဲလို့ပြန်ရောက်မလာတော့ပါလား။ခလေးတွေတတိရှိလိုက်ကြတာ၊ခွေးတွေရက်ဆက်လိုက်ကြတာ။ကောင်းမလေးတယောက်ဆိုရင်"အိုးတော်ကြပါတော့တော်ကြပါတော့ဆက်မပြောကြပါနဲ့တော့ဗျာ"သမီးလေးရဲ့အဖေနဲ့အမေတို့ရဲ့အချစ်တွေနဲ့လည်းမလုံလောက်လို့ကမ္ဘာလောကရဲ့တစ်ခုလုံးရဲ့အချစ်ကိုတိမ်ကြုံပြီးအယယူသွားလျော်သလားကွယ်ကျေးဇူးတင်ပါတယ်ရှင် The next one is from our Rakhine youth Jo Jo Mo He is going to recite a poem called This Mundane World Legendary Now poem now ကဗျာတဲ့ဘုတ်ကတော့ပုံမြင်ဆန်သောလောကဒဏ်ဆိုတဲ့ကဗျာကိုမောင်ကျော်စုံမိုးကနေပြီးတော့ရုပ်ဆုံมาဖြစ်ပါတယ်မိဘပါ My name is Mo Thanks for your support my grandpa wrote this book today my poem name is just mundane world legendary destroyed broken up twisted lean for gold out of plenty statue of god lying up buried shattered and scattered floor arabesque weathering stone inscriptions reliefs of different kinds broken off head and arms apart lacking distinctiveness and crass eternity also in plain paintings just mundane world legendary I am told in such a way, frustration left, anxiety beat the heart hard. This never ends. Thank you, Mao Zhou Zhongmo. The next one and the last one is called If by Rudyard Kipling. A group of young people from Burmese Alliance Youth Democratic
I'm sorry, Burmese American Youth Democratic Alliance are going to recite this the poem. May I present Han Nguyen, May Nai, Jessica, and Jennifer. Salamio, kerja Yusuf season ma, nausong season ni deh. Beda apa macam tu kerja ni, kerja Yusuf season tu dia siapa macam ni, kan dah nasi beda apa. You can keep your head when all about you are losing theirs and blaming it on you. If you can trust yourself when all men doubt you, then make allowance for their doubting too. If you can wait and not be tired by waiting, or being lied about, don't deal in lies, or being hated, don't give way to hating, and yet don't look too good, nor talk too wise. If you can dream and not make dreams your master, if you can think and not make thoughts your aim, if you can meet with triumph and disaster, and treat those two imposters just the same, if you can bear to hear the truth you've spoken, twisted by knaves to make a trap for fools, or watch the things you gave your life to, broken, and stoop and build them up with worn-out tools. If you can make one heap of all your winnings, and risk it on one turn of pitch and toss, and lose and start again at your beginning, and never breathe a word about your loss. If you can force your heart and nerve and sinew to serve your turn long after they are gone, and so hold on when there is nothing in you, except the will which says to them, hold on. If you can talk with crowds and keep your virtue, or walk with kings nor lose the common touch, if neither foe nor loving friend can hurt you, if all men can count with you, but none too much, if you can fill the unforgiving minute with 60 seconds worth of distance run, yours is the earth and everything that's in it. And what is more, you'll be a man, my son.